copywriting ရေးတဲ့နေရာမှာထိရောက်ပြီးတော့အသုံးဝင်တဲ့နောက်ထပ်နည်းလမ်းတစ်ခုရှိပါတယ်။အဲ့ဒါကတော့ BAB method လို့ခေါ်ပါတယ်။ဒီနည်းလမ်းလေးကအရန်ကိုလွယ်ကူပြီးတော့ရိုးရှင်းပါတယ်။ copywriting ရေးတဲ့နေရာမှာလည်းအရန်ကိုအသုံးဝင်တဲ့အပြင်မှာ blog post ပုံစံမျိုးတွေတခြား knowledge sharing post တွေကိုလည်းကျွန်တော်တို့နဲ့တွဲဖက်ပြီးရေးလို့ရစေမှာပဲဖြစ်ပါတယ်။ဒါဆိုရင်ကျွန်တော် BAB method လေးကိုကြည့်လိုက်အောင်။ Okay ဒါဆိုလို့ရှိရင် BAB method လေးကိုကျွန်တော်ဒီ whiteboard ပုံစံလေးနဲ့မျှဝေပေးမှာဖြစ်ပါတယ်။ဒါဆိုရင်ပထမဆုံး B ကိုစပြောပါမယ်။ B ကတော့ before ဖြစ်ပါတယ်။ before ဆိုတာဘာကိုပြောချင်တာလဲဆိုလို့ရှိရင်ကျွန်တော်တို့တွေကိုယ့်ရဲ့ target customer တွေပေါ့နော်ကို target ထားတဲ့ customer တွေကကျွန်တော်တို့နဲ့မတွေ့ခင်အချိန်ကိုဒါဆိုလိုတာဖြစ်ပါတယ်အဲ့တော့ဒါလေးကိုကျွန်တော်ဒီမှာတစ်ဖြတ်အရင်ရှင်းပြပါမယ်ပြီးလို့ရှိရင်နောက်ထပ် A ပေါ့နော် A ကိုကျွန်တော်ထပ်ပြီးတော့ယူလိုက်ပါမယ်နောက်ထပ် A ကတော့ကျွန်တော် after ဖြစ်ပါတယ်အဲ့တော့ဒီ after A လေးကတော့ကျွန်တော်တို့ဒီ target ထားတဲ့ customer တွေကကျွန်တော်တို့နဲ့တွေ့ပြီးတော့ပြောင်းလဲသွားမယ့်အချိန်ကိုဒါပြောချင်တာဖြစ်ပါတယ်နောက်ဆုံးဒီကိုပြောပါမယ်Okay ဒီနောက်ဆုံး B လေးကတော့ကျွန်တော် bridge လို့ခေါ်တာပေါ့နော်ဒါပေါင်းကူးတယ်ပေါ့အဲ့တော့ကျွန်တော်ဒါကိုပြန်ပြီးတော့အစပြန်ကောင်းမယ်ဆိုလို့ရှိရင်ပထမဆုံး B ကတော့ကို target ထားတဲ့ customer တွေကကျွန်တော်တို့နဲ့မတွေ့ခင်အချိန်နောက်ထပ် A ကတော့ after ဖြစ်ပါတယ် after ကတော့ကို target ထားတဲ့ကိုယ့်ရဲ့ customer တွေကကိုနဲ့တွေ့ပြီးတဲ့အချိန်မှာပြောင်းလဲသွားမယ်အဲ့တော့နောက်ထပ် B ကတော့ bridge ပေါ့နော် bridge ဆိုတော့ပေါင်းကူးမယ်ဘယ်လိုပေါင်းကူးမလဲဆိုရင်ကျွန်တော်တို့ရဲ့ product တွေ service တွေနဲ့ဒါပေါင်းကူးမယ်ဒါလေးကိုကျွန်တော်တို့က content ပုံစံမျိုးတွေရေးရမှာဖြစ်ပါတယ်အဲ့တော့ပထမဆုံးဒါလေးကိုရှင်းတော့ကျွန်တော်ရေးပြမယ်ဆိုလို့ရှိရင် before ပေါ့နော် before ဆိုလို့ရှိရင်ကျွန်တော်ဘယ်လိုကိုယ့်ရဲ့ target customer တွေကကိုယ်နဲ့မတွေ့ခင်အချိန်ကိုရေးမလဲဆိုလို့ရှိရင်ဥပမာဆိုကြပါစို့ကျွန်တော်ဒီ Facebook marketing online class တွေတင်တယ်ပေါ့နော်ဒီ online ကနေတင်တယ်ဒီသင်တန်းလေးကိုကျွန်တော်ကြော်ညာမယ်ပေါ့နော်ပထမဆုံးအနေနဲ့အဲ့တော့ကိုယ့်ရဲ့ target customer တွေကဘယ်သူတွေဖြစ်မလဲဆိုရင်ဒါကျွန်တော်ရဲ့ဒီ target customer တွေကတော့ဒီ business owner တွေဖြစ်မယ်နောက်တစ်ခုအနေနဲ့ online shop လုပ်တဲ့သူတွေဖြစ်မယ်ပေါ့နော်ဒါကျွန်တော်ရဲ့ target customer တွေဖြစ်မယ်ဒါလေးကိုကျွန်တော်က before နဲ့ရေးမယ်ဆိုလို့ရှိရင်ဥပမာပေါ့နော်ပို့ဆိုးပြီးတော့ရောင်းအားမတက်တဲ့ page owner တွေဒါဆိုလို့ရှိရင်ကျွန်တော်ရဲ့ဒီပထမဆုံးအနေနဲ့ before ကိုဒါကျွန်တော်စခေါ်လိုက်တာပေါ့နော်နောက်တစ်ခုအနေနဲ့ after ပေါ့နော် after နဲ့ဆိုရင်ကျွန်တော်ဘယ်လိုစဉ်းစားမလဲဆိုရင်ရောင်းအားမတက်တဲ့ customer ဖြစ်တဲ့အတွက်ရောင်းအားနှစ်ဆတက်ချင်ရင်တော့ဒါဆိုရင် after ဖြစ်တယ်နောက်တစ်ခုပေါင်းကူးမယ်ပေါ့ပေါင်းကူးမယ်ဆိုရင် bridge ဘယ်လိုပေါင်းကူးမလဲဆိုရင်ကျွန်တော်တို့ရဲ့ဒီ product တွေ service တွေနဲ့ပေါင်းကူးမယ်ကျွန်တော်ရဲ့ဒီ service ကတော့ဒီ Facebook marketing online class တွေကိုဒါကြော်ညာနေတာပေါ့နော်ဒါဆိုလို့ရှိရင်digital net ရဲ့Facebook marketing online class တွေကိုအခုပဲတက်လိုက်ပါဒါဆိုလို့ရှိရင်ဒါကျွန်တော်ရဲ့ product နဲ့ service တွေပါသွားပြီပေါ့နော်အဲ့တော့ဒါလေးကိုပြန်ပြီးချောင်းအောင်လုပ်မယ်ဆိုရင် before ရ push ထိုးပြီးတော့ရောင်းအားမတက်တဲ့ page owner တွေအနေနဲ့ဟဲ့လား after ကိုပြောမယ်ဆိုရင်ရောင်းအားနဲ့စတက်ချင်ရင်တော့bridge နဲ့ပေါင်းကူးမယ်ဆိုတော့digital net မှာဖွင့်လှစ်ထားတဲ့ဒီ Facebook marketing online class ကိုအခုပဲတက်ရောက်လိုက်ပါဒါဆိုလို့ရှိရင်ဒါ BAB နဲ့ပြောထားတဲ့စကားလုံးလေးဖြစ်သွားတာပေါ့နော်အဲ့တော့ကျွန်တော်ဒီ BAB ကဘယ်လိုအသုံးချလို့ရမလဲဆိုလို့ရှိရင်ပထမဆုံးအနေနဲ့ကျွန်တော်ဒီဟာလေးကိုစပြီးတော့ before မှာကျွန်တော်နဲ့မတွေ့ခင် target customer တွေကိုနဲ့မတွေ့ခင်အချိန်မှာသူတို့တွေပို့ဆိုးတာရောင်းအားမတက်ဘူးရောင်းအားတွေကျနေတယ်ဒီလို boost တွေထိုးပြီးတော့ရောင်းအားမတက်တာကတော့ကျွန်တော်ဒီဒေါ်လာတွေဒါကုန်သွားတယ်အဆင်မပြေဘူးပေါ့နော်ဒီတော့သူတို့ customer တွေကရောင်းရချင်တယ်ဒါလေးကိုကျွန်တော်တို့ကအကျယ်ချက်ပြီးတော့ရေးရမှာပေါ့နော်နောက်တစ်ခုအနေနဲ့ကျွန်တော်တို့မှာဆိုလို့ရှိရင်เนาะဒီဟလာ Facebook marketing online ဟိုပါပေါ့နော်ဒီရောင်းအားနဲ့စတက်ဖို့အတွက်ကိုကျွန်တော်တို့ဒီဟိုပါပေါ့နော်တင်တန်းမတက်ခင်မှာလည်းဒါကျွန်တော်ဆွေးနွေးပေးတယ်တင်တန်းတက်ပြီးတဲ့အချိန်မှာလည်းဒီလိုဖြစ်မဲ့ပြဿနာလေးတွေကိုကျွန်တော်တို့ကဘယ်လိုဒါ demographic တွေgender တွေ location တွေtarget audience တွေဘယ်လိုရွေးရမလဲဆိုတာလည်းသင်ပေးတယ်နောက်တစ်ခုအနေနဲ့page မှာလည်းဘယ်လိုမျိုးကျွန်တော်တို့တွေ setting တွေကိုအသေးစိတ်ချမလဲနောက်ဆုံးကျွန်တော်ရဲ့တင်တန်းမှာဆိုလို့ရှိရင်ဒီ AI နဲ့ဒီ target audience တွေကိုဘယ်လိုရွေးထုတ်မလဲဆိုတဲ့အကြံပြုချက်တွေကိုပါဒါကျွန်တော်ကသင်ပေးတယ်ပေါ့နော်ဒီလိုမျိုးတွေကျွန်တော်တို့အကျယ်ချက်ပြီးတော့ရေးပြီးတော့ဒီလိုတစ်ဆင့်ချင်းဒါရေးလို့ရပါတယ်เนาะဒါတော့ content အရှည်ရေးချင်တဲ့သူတွေကိုပြောတာဖြစ်ပါတယ်အဲ့တော့ပထမဆုံးစာပိုက်ဒီကျွန်တော်တို့ target customer နဲ့မတွေ့ခင်မှာဒါလုံးဝသူကအဆင်မပြေဘူးဟိုအခက်အခဲတွေရှိတယ်ပေါ့နော်ဒါလေးကိုကျွန်တော်ရေးမယ်ဆိုလို့ရှိရင်ဥပမာပေါ့ဒီလိုမျိုးလေးကျွန်တော်ဆက်ပြီးတော့ရေးမယ်ဆိုလို့ရှိရင်ဒီ before ဒီကျွန်တော်တို့ဘာတွေရေးရမလဲဆိုလို့ရှိရင်ဟလာ customer တွေရောင်းအားကြတာတွေဖြစ်မယ်ရောင်းအားကြတာတွေဖြစ်မယ်ပြီးလို့ရှိရင်တက်တာမှုဟိုပါပေါ့နော်စိတ်ညစ်မယ်ပေါ့နော်စိတ်ညစ်မယ်စိတ်ညစ်တာတွေထည့်လို့ရတယ်ပြီးလို့ရှိရင်ကျွန်တော်မထိရောက်ဘူးပေါ့နော်မထိရောက်ဘူးမထိရောက်ဘူးစသဖြင့်ပေါ့ကျွန်တော်ဒီလိုမျိုးတွေဒီ before မှာတော့ customer အဆင်မပြေတဲ့အကြောင်းအရာတွေကိုကျွန်တော်တို့ကဒါရေးလို့ရတာပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်ဒီ before လေးနဲ့ပတ်သက်ပြီးတော့
သဘောပေါက်သွားမယ်လို့ထင်ပါတယ်เนาะဥပမာ after နဲ့ပတ်သက်လို့ရှိရင်အဲ့တော့ after မှာဆိုလို့ရှိရင်ဒါသူ့ရဲ့ပြောင်းပြန်ဖြစ်တဲ့အတွက်ရောင်းအားတက်မယ်ရောင်းအားတက်မယ်ဘယ်လိုတက်မလဲဆိုတော့ဥပမာနှစ်ဆလို့ပါလို့စသဖြင့်ထိရောက်တဲ့စကားလုံးတွေသုံးချင်နေရတယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာကျွန်တော်တို့တက်တာမယ်ပေါ့เนาะတက်တာမယ်နောက်ပိုင်းမှာကိုယ်တိုင် boost လုပ်တဲ့အတွက်ဟလာတခြားတွေလည်း service S ရမလို့တော့အဲ့ဒါတွေလည်းတက်တာပါမယ်ပြီးလို့ရှိရင်ကျွန်တော်ရောင်းအားရမှာဖြစ်တဲ့အတွက်အဆင်ပြေကြောင်းတွေပေါ့เนาะကျမ်းမြင့်ပြောရရင်တော့ကျွန်တော်တို့ဒီအဆင်ပြေသွားပြီဒီတင်တန်းလေးကိုတက်ပြီးသွားရင်တော့ဒီ Facebook မှာအကုန်လုံးတက်သွားပြီဖြစ်တဲ့အတွက် service လည်းဒါ S ရမလို့တော့ကျွန်တော်အဆင်ပြေသွားပြီပေါ့ဒီလိုမျိုးကျွန်တော်တို့ positive ဖြစ်တဲ့အရာတွေကိုဒါရေးပေးရမှာပေါ့เนาะဒီ bridge ကတော့ကျွန်တော်တို့ဒီပေါင်းကူးပေးမှဖြစ်တဲ့အတွက်ဒီ product ပေါ့เนาะဒီကိုယ့်ရဲ့ product တွေဟလာ product တွေဒါမှမဟုတ် service လုပ်ရဆိုရင်လည်း service တွေကိုကျွန်တော်ကြော်ညာလို့ရတယ်ဘယ်လိုကြော်ညာမလဲဆိုလို့ရှိရင်ဒီ product တွေ service တွေနဲ့ပတ်သက်တဲ့ပစ္စည်း feature တွေပေါ့เนาะဒါ feature တွေအကြောင်းပြောလို့ရတယ်feature တွေအကြောင်းပြောလို့ရတယ်ပြီးရင် detail ပြောလို့ရတယ်ကျွန်တော်တို့ဘာတွေရောင်းမယ်ဘယ်လို service တွေပေးတယ်စသဖြင့်ကျွန်တော်တို့ဟိုဟာဖြစ်တယ်ပြီးလို့ရှိရင်ကျွန်တော်တို့တွေဒီအချိန်တိုတွင်ကျွန်တော်တို့ဟုတ်လားအချိန်တိုတွင်မှာကြာချိန်တွေကျွန်တော်တို့ပြောလို့ရတယ်ကြာချိန်တွေပြောလို့ရတယ်ဒါတွေကိုအကုန်လုံးကတက်တာသွားမယ်ပေါ့နော်ဒီကျွန်တော်တို့ရဲ့ဒီ product တွေ service တွေကိုသုံးမယ်ဆိုလို့ရှိရင်ဟုတ်လားကျွန်တော်တို့ရဲ့ product တွေ service တွေကဘာတွေပေါ့နော်ဥပမာဆိုလို့ရှိရင်ဒီကျွန်တော်ဆိုရင်တင်တဲ့ဖွင့်တယ်ဆိုရင်ကျွန်တော်တင်တဲ့အကြောင်း AI နဲ့လည်းတင်ပေးတယ် Facebook ကို DI နဲ့တင်ပေးတယ်ပြီးလို့ရှိရင်ကွန်ပျူတာနဲ့မှမဟုတ်ဘူးဖုန်းတစ်လုံးရှိအောင်လည်းအသုံးပြုလို့ရတဲ့နည်းလမ်းတွေကိုလည်းကျွန်တော်ဖုန်းနဲ့မျှဝေတယ်ဒါဆိုရင်ကျွန်တော် detail ပြောတာပေါ့နော်ကြာချိန်ဆိုလို့ကတော့ကျွန်တော်ဒီတင်တဲ့နဲ့ပတ်သက်ပြီးပြောမယ်ဆိုရင်ကျွန်တော်တင်တဲ့ကတော့ group မှာဒီလိုကြိုတင်ထည့်ထားတဲ့ဗီဒီယိုကိုကြည့်တာဖြစ်တဲ့အတွက်ဟလာကိုယ့်ရဲ့အချိန်တည်တံ့ပေးစရာမလိုဘူးဟလာzone တက်မဲ့အချိန်တွေအပြင်မှာသွားတက်ရမဲ့အချိန်တွေပေးစရာမလိုဘူးကိုအားတဲ့အချိန်မှာဗီဒီယိုလေးကိုဖွင့်ပြီးလေ့လာရုံပဲနောက်တစ်ခုအနေနဲ့ပြောပါဆိုလို့ရှိရင်တော့ဒီအတွက်လည်းကျွန်တော်တို့ကစာမေးမယ်ဆိုလို့ရှိရင်လည်းကျွန်တော်တို့က group တစ်ခုထားပေးရတယ်ပေါ့နော်စသဖြင့်ဒါကတော့ကျွန်တော်ရဲ့အကြောင်းကိုပြောတာပေါ့နော်အဲ့တော့ဒီလိုမျိုးတွေပြောမယ်ဆိုလို့ရှိရင်ကိုယ့်ရဲ့ customer ကနေပြီးတော့ကျွန်တော်တို့အကြောင်းကိုဒါကောင်းကောင်းသိပါပြီပေါ့နော်သိသွားပြီဆိုလို့ရှိရင်ဒါကျွန်တော်တို့ရဲ့ service ကိုဒါဝယ်သုံးဖို့သူကဟလာတင်တဲ့တက်ဖို့ဒါဖြစ်လာမှာပေါ့ဒါလေးတွေကျွန်တော်တို့ပြောပြလို့ရတယ်အဲ့တော့ဒီဟာလေးကိုပြန်နှစ်ချုပ်ပြောမယ်ဆိုရင် before ဆိုတာကတော့ကို target ထားတဲ့ customer တွေကကိုယ်နဲ့မတွေ့ခင်အဆင်မပြေတာတွေကိုကျွန်တော်တို့ကအရင်ဆုံးစပြီးတော့ရေးရမယ်pain တို့ဘာလို့ပေါ့နော်ဒီလိုမျိုး pain တွေneed and want တွေဒါမျိုးကိုကျွန်တော်တို့ရေးလို့ရတယ်နောက်ထပ်တစ်ခုအနေနဲ့ after ဆိုတာ after ကတော့ကျွန်တော်တို့ဒီ target ထားတဲ့ customer တွေကကိုတွေနဲ့တွေ့ပြီးတဲ့အချိန်မှာဘယ်လိုရောင်းအားတွေတက်သွားမလဲဘယ်လိုတက်တာမလဲဘယ်လိုအဆင်ပြေသွားမလဲဒါလေးကိုကျွန်တော်တို့ရေးလို့ရတယ်bridge ဆိုတာကတော့ကျွန်တော်တို့ဒီ product ကျွန်တော်တို့ပေးတဲ့ product တွေ service တွေနဲ့ပေါင်းတာဖြစ်တဲ့အတွက်ကျွန်တော်တို့ product ရဲ့ feature အကြောင်းလေးတွေဟလာနောက်ထပ်တစ်ခုအနေနဲ့ detail ပေါ့နော်ဘယ်လို detail ကြရေးလို့ရတယ်ကြာချိန်တွေပြီးလို့ရှိရင်သူတို့အတွက်ဘယ်လိုနောက်ထပ်ဝန်ဆောင်မှုတွေရှိတယ်ဆိုတာကကျွန်တော်ထပ်ပြီးတော့ရေးလို့ရတာပေါ့နော်ဒါကတော့ကျွန်တော်ရဲ့ဒီသင်တန်းတစ်ခုနဲ့ပတ်သက်ပြီးတော့ပြောပြတာပေါ့နော်ဒီလိုရေးလို့ရတယ်အဲ့တော့ထားပါတော့အဲ့တော့နောက်တစ်ခုအနေနဲ့ cosmetic နဲ့ဆိုလို့ရှိရင်ရောကျွန်တော် before လေးနဲ့ရေးကြည့်မယ်ညီကိုမောင်နှမတွေအနေကလည်းကျွန်တော်ဒီဗီဒီယိုလေးကိုကြည့်ပြီးရင်ကိုစာကလေးတစ်အုပ်မှာဒီ before after break ဆိုပြီးတော့ခြာရေးကြည့်ပါခြာရေးကြည့်ပြီးတော့ကိုဘာရောင်းနေလဲဒီရောင်းတဲ့ product လေးနဲ့ကိုနဲ့ customer နဲ့မတွေ့ခင်မှာသူဘာတွေစိတ်ညစ်နေလဲဒါမျိုးတွေကျွန်တော်တို့စသက်ပြီးရေးမယ်ဆိုရင်တော့ဒီ content level ပေါ့နော်လုံးဝ level တက်လာမှာဖြစ်ပါတယ်เนาะအဲ့တော့ဒီနောက်တစ်ခုအနေနဲ့ကျွန်တော် cosmetic ရောင်းတာကိုဒါဥပမာပြောမယ်ဆိုရင်ဆိုကြပါစို့ဥပမာပေါ့နော်မျက်နှာမှာအမဲဆက်ပျောက်ချင်တဲ့ပြိုမေတို့အတွက်ပေါ့နော်ဒါဆိုရင်မျက်နှာမှာအမဲဆက်ပျောက်ချင်တဲ့ပြိုမေတွေကိုကျွန်တော်ကဒီ before လေးနဲ့သုံးပြီးတော့စခေါ်လိုက်ပြီးနောက်တစ်ခုဟလာ after ကိုရေးမယ်ဆိုရင်ဟလာအချိန်တို့အတွင်းတိတိတသာဒီ watch and အမဲဆက်တွေပျောက်ချင်ဒါဆိုရင်ကျွန်တော်အများကြီးထည့်လိုက်တာပေါ့နော်အချိန်တိုလည်းပါတယ်တိတိတသာလည်းပါတယ်တက်တာသွားမယ်အချိန်ကုန်တက်တာမယ်အဆင်ပြေသွားမယ်တိတိတသာဟာလာ watch and method တွေပျောက်ချင်ဆိုတာဒါ success ဖြစ်သွားပြီ after နဲ့ခေါ်လိုက်ပြီအဲ့တော့ bridge နဲ့ကျွန်တော်ပြန်ကူးမယ်ကျွန်တော်တို့ရဲ့ product ဆိုတော့ပျောက်ချင်ရင်ကျွန်တော်ကဒီမှာအာမခံနဲ့ရောင်းပေးတယ်ကျွန်တော်တို့ရဲ့ဒီ watch and ပြောင်းချေ product တွေကိုသုံးလိုက်ပါပေါ့နော်စသဖြင့်ဒါကတော့ကျွန်တော်အကြံလေးပြောပြတာပေါ့ဒါလေးကိုကျွန်တော်တို့ကခုနကျွန်တော်ရှေ့မှာပြောခဲ့တဲ့ဒါ method တွေနဲ့လည်းတွဲရေးလို့လည်းရတာပေါ့နော်အဲ့တော့ဒီမှာတော့ပြောချင်တာကတော့ကျွန်တော် before မှာဆိုရင်ဒါလေးကိုကျွန်တော်ပြန်ချောပြောပြမယ်ဆိုရင်မျက်နှာမှာ watch and အမဲဆက်ပျောက်ချင်တဲ့ပြုံမေတို့အတွက်ဟုတ်လား after နဲ့တိတိတတ်တာအချိန်တိုတွင်watch and အမဲဆက်ပျောက်ချင်တယ်ဆိုရင်အာမခံနဲ့ရောင်းပေးတယ်ကျွန်တော်တို့ရဲ့ဒီ watch and ပြောင်းစေ product လေးကိုဝယ်ယူသုံးစွဲလိုက်ပါပေါ့နော်အဲ့လိုမျိုးပေါ့စသဖြင့်ကျွန်တော်တို့ဒီမှာဟိုပါပေါ့နော် before after break အကုန်လုံးပါသွားပြီပေါ့ဒါဆိုရင်ကျွန်တော်ဒီ baby method တွေကိုသဘောပေါက်မယ်လို့ယုံကြည်ပါတယ်ဒီနည်းလမ်းလေးကကျွန်တော်တို့ဒီ blog post ရေးတဲ့အချိန်တွေမှာလည်းရေးလို့ရတယ်လို့
ဟိုလာကျွန်တော်ဒီ copywriting လုပ်တဲ့နေရာမှာလည်းဒါအသုံးတဲ့တယ်ပေါ့နော်ဒါလေးကတော့အလွယ်လေးလည်းဖြစ်တယ်ကျွန်တော်တို့စမ်းကြည့်လို့လည်းအရင်ကောင်းတယ်တချို့ကျွန်တော်တို့ဒီရောင်းအား copywriting နဲ့ကျွန်တော်ရေးမယ်ပေါ့နော်ဒီ boost ထိုးမဲ့ post တွေပါဆိုရင်ဒီလိုကျွန်တော်ပြတဲ့ဒီ method တွေတခုခုနဲ့ဒါညှိအောင်ရေးဖို့လိုတာပေါ့နော်ဒီ frame လေးနဲ့ရေးမယ်ဆိုရင်တော့ကျွန်တော်တို့ဒါသိကြတယ်ကိုယ့်ရဲ့စကားလုံးတွေက customer သိကျင်တဲ့ကြားကျင်တဲ့စကားလုံးတွေပအောင်ကိုကထပ်ထည့်မယ်ဆိုရင်เนาะဒါကျွန်တော်တို့ content countable copy countable ရပြီးတော့ကျွန်တော်ရောင်းအားတက်မှာသိကြတာပေါ့เนาะအဲ့တော့ဒါလေးကတော့အခုလိုလေးလာကစားသူတွေအနေနဲ့ကတော့ချက်ချင်းအာရီယာထွက်ချင်မှထွက်မယ်လုပ်ငန်းမရှိတဲ့သူကလည်းအာရီယာထွက်ချင်မှထွက်မယ်အဲ့တော့တခြားကိုယ့်ရဲ့လုပ်ငန်းတစ်ခု service တစ်ခုလုပ်တယ်လို့ပုံဖော်ပြီးတော့ဒါကိုလေ့ကျင့်ကြည့်ရမှာပေါ့เนาะလုပ်ပါများပြီးတဲ့ခါကျရှင်เนาะကိုကဒီ experience များလာရင်တော့ဒါသူကသူမြင်လာမှာပေါ့เนาะဒီ product လေးကိုတော့ဟလာဟိုကျွန်တော်တို့တွေဒီတိုင်းရောင်းနေမဲ့တူတူကတော့ရောင်းအားတော့တက်မှာမဟုတ်ဘူးဒါကြောင့်မလို့ကျွန်တော်ဒီ copywriting မှာဒီ BAB method လေးကိုလည်းကျွန်တော်ဘာမဖြစ်ဒါသိတင်တယ်လို့ယူဆလို့ကျွန်တော်ဒီ video လေးနဲ့မျှဝေပေးတာဖြစ်ပါတယ်ဒါ Zoom မှာလည်းကျွန်တော်အသေးစိတ်ထပ်ပြီးတော့ပြောပြပါမယ်เนาะဟုတ်ကဲ့အားလုံးနားလည်သဘောပေါက်မယ်လို့ယုံကြည်ပါတယ် like လုပ်ကြည့်ပေးပါเนาะတကယ်လည်းအကျိုးရှိပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာ